ားလုံးပဲ Merry Christmas ပါ Christmas ရဲ့အတိတ်ကပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖြစ်ပါတယ်လွန်ခဲ့သောနှစ်ပေါင်း 2000 လုံးကအီချန်တော်အခုလိုရာသီအချိန်မှာယေရှုခရစ်တော်ဟာလောကကိုလူသားတိခံယူခဲ့တာဖြစ်ပါတယ်ယူဒာပြည်ဘက်လိညွန်တိုင်းဖေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့သည်အရှိပိ၌မြင်ရသောကျဲသည်သူတို့ရှိကသွားသဖြင့်သူငယ်တော်ရှိရာအရပ်ပေါ်သို့ရောက်၍တီးလျက်နေ၏ထိုကျဲကိုမင်းပြန်သောအခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်သို့ဝင်လေသောမေတော်မာရီနှင့်တကွသူငယ်တော်ကိုတွေ့မြင်လျင်ပြတ်ဖို့ကိုးကွယ်၍မိမိတို့ဘန္တာဥစ္စာတို့ကိုဖွင့်ပြီးမှလောဘနှင့်မူရန်တီးဟုသောနတ်သားမျိုးကို၎င်းရွှေကို၎င်းဆက်ကပ်ပူဇော်ကြ၏ယေရှုရဲ့အသိပ္ပယ်ဟာအပြစ်မှကီချွတ်မိသူလို့အသိပ္ပယ်ရပါတယ်။ဒါကြောင့်ယေရှုခရစ်တော်လောကကိုမွေးဖွားလာတဲ့ခရစ်စမတ်ဟာသင်နဲ့ကျွန်ုပ်အတွက်ဝမ်းမြောက်ဖွယ်ရာတည်ငောင်းဖြစ်ပါတယ်။ယေရှုခရစ်တော်ဟာလောကကိုကြွဆင်းလာခြင်းဟာလူသားတိခံယူခြင်းဟာလူမျိုးတစ်မျိုးအတွက်ဘာသာတစ်မျိုးအတွက်လောကကိုတူလာတာမဟုတ်ပေနဲ့အပြစ်ရှိသောသူအားလုံးကိုကယ်တင်ဖို့ရန်သူဟာလောကကိုဆင်းကြွလာခဲ့တာဖြစ်ပါလေ။ဒါကြောင့်ယေရှုခရစ်တော်သူလောကကိုဆင်းကြွလာတဲ့အခါမှာသူဟာရှင်ပြန်ဖြစ်ပေမဲ့လေသူဟာနန်းတော်မှာမမွေးဖွားဘဲနဲ့နွားတင်ကုတ်မှာမွေးဖွားခဲ့တယ်ဆိုတာဒီနေ့ကျွန်တော်တို့တွေ့ရတာဖြစ်ပါလေ။နန်းတော်ဆိုတာလူတိုင်းသွားလို့မရဘူး။နန်းတော်ဆိုတာအဆင့်တန်းခွဲခြားထားတဲ့နေရာတစ်ခုဖြစ်ပါလေ။ဒါပေမဲ့လေနွားတင်ကုတ်မှာမွေးဖွားလာခြင်းဟာနွားတင်ကုတ်ဟာလူတိုင်းသွားလာလို့ရတဲ့နေရာဖြစ်ပါလေလူမျိုးတိုင်းဟိုအဆင့်တန်းမခွဲခြားပဲပညာရှိသောစင်ရသားမုတ်ဆိုးမကလေးသူငယ်ရုံညံ့သောသူကျွန်းအားလုံးဟာထိုနေရာမှာလာလို့ရတာဖြစ်ပါလေဒါကြောင့်ယေရှုခရစ်တော်နွားတင်ကုတ်မှာမွေးဖွားခြင်းအကြောင်းအရာကိုကြည်ချင်းအပြည့်ယေရှုခရစ်တော်ဟာလူသူမျိုးအတွက်လူဘာသာတစ်ခုအတွက်ပဲလောကကိုလာတာမဟုတ်နဲ့လူတိုင်းအတွက်ကယ်တင်ဖို့ရန်သူဟာမွေးဖွားလာတယ်ဆိုတဲ့အကြောင်းဒီနေ့ကျွန်တော်တို့သူ့ရဲ့မွေးဖွားခဲ့တော့နေရာအဖြစ်ဒီနေ့ကျွန်တော်တို့သိရှိနိုင်တာဖြစ်ပါလေဒါကြောင့် Christmas ဟာယေရှုလောကကိုကြွဆင်းလာခြင်းဟာသင်နဲ့ကျွန်ုပ်အတွက်ဝမ်းမြောက်ဖွယ်ရာတည်ငောင်းဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေဒီနေ့ကျွန်တော်တို့လူတိုင်းဟာဤကံမုတ်ချတည်ခြင်းနဲ့တည့်ရတွေ့ကြုံရမှာဖြစ်ပါတယ်။ကြွယ်ဝသောသူဖြစ်ဖြစ်ပညာရှိသောသူဖြစ်ဖြစ်ကလေးသူငယ်ဖြစ်ဖြစ်ဆရာဝန်ဖြစ်ဖြစ်တနေ့ကျရင်ကျွန်တော်တို့လူသားအလုံးဟာတည်ခြင်းနဲ့တွေ့ကြုံရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်သိထားဖို့ကတည်ရင်ပြီးသွားတာမဟုတ်ဘဲနောင်တမလုံးမှာအပင်ငရေရှိတယ်ဆိုတဲ့အရာကိုဒီနေ့ကျွန်တော်တို့ဟာဘာသာတရားတိုင်းမှာကျွန်တော်တို့ကြည့်တဲ့အခါမှာဒီနေ့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့လောကမှာအသက်ရှင်တဲ့အခါမှာဘာသာတရားကဒီနေ့ကျွန်တော်တို့ကိုကောင်းဖို့ရန်အတွက်လောကမှာအသက်ရှင်တဲ့အခါမှာကောင်းသောအသက်တာနဲ့အသက်ရှင်ပြီးနောင်တမလုံးမှာကောင်းရာကိုရောက်ဖို့နောင်တမလုံးမှာကောင်းသောနေရာကိုရောက်ဖို့ရန်အတွက်အပင်ငရေမှလွတ်ပြီးကောင်းရာကိုရောက်ဖို့ရန်အတွက်ဘာသာတရားအတိတ်ကဒီနေ့ကျွန်တော်တို့ကိုတွန်းတင်နေတာဖြစ်ပါတယ်။ဘာသာတရားကအရင်ကောင်းပါတယ်ဒါပေမဲ့ခက်တာကမိတ်ဆွေတင်းနဲ့ကျွန်တော်ဟာမကောင်းနိုင်ဘူးဖြစ်ပါလေကုတုတပေးငရေတပိတ်တာကျွန်တော်တို့ဟာကောင်းတာလုတ်ပေမဲ့လေနေ့ရက်တိုင်းမှာကျွန်တော်ကောင်းတာလုတ်ပေမဲ့လေငရေကအာကုတုကပူပြီးဒီနေ့ကျွန်တော်များရဖြစ်ပါတယ်နေ့ရက်တိုင်းမှာကာယံကဝစီကမနောကနဲ့ဒီနေ့ကျွန်တော်တို့ဟာပြစ်မာလျက်ရှိပါတယ်ကြိုးစားနေရပြင်ဘာသာတရားတွေမှာဒီနေ့ကျွန်တော်အသက်ရှင်ပြီးကောင်းတော့အသက်တာနဲ့ကျွန်တော်တို့အသက်ရှင်နေရတဲ့ပြင်နေ့ရက်တိုင်းမှာကျွန်တော်တို့ဟာမကောင်းတဲ့အရာတွေပိုးပြီးဒီနေ့ကျွန်တော်တို့အတ္တထဲမှာများလာဖြစ်ပါတယ်။လောဘ၊ဒေါသ၊မောဟနဲ့ဒီနေ့ကျွန်တော်တို့အတ္တထဲမှာမကောင်းတဲ့အရာတွေကပိုးပြီးကျွန်တော်တို့များလာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတင်းနဲ့ကျွန်တော်စဉ်းစားကြည့်ရအောင်။တင်းနဲ့ကျွန်ုပ်ရဲ့စူးစမ်းခြင်းအဖြစ်ကောင်းမှုအဖြစ်ဒီနေ့ကျွန်တော်တို့ဟာဘလို့မှကောင်းရာကိုမရောက်နိုင်ဘူးဖြစ်ပါတယ်။ဒါကြောင့်တင်းနဲ့ကျွန်တော်တွားရမယ့်အမှန်နေရာဟာအပင်ငရေပဲဖြစ်ပါတယ်။ဒါပေမဲ့မိတ်ဆွေဒီနေ့တင့်အတွက်တည်င်းကောင်းတင်းနဲ့ကျွန်တော်အတွက်တည်င်းကောင်းဟာလူသားတိုင်းကိုကယ်တင်မဲ့ယေရှုခရစ်တော်ဟာသူဟာလောကကိုမွေးဖွားတန်ဆင်ခဲ့ပြီဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း 2000 လုံးကယေရှုခရစ်တော်ဟာလောကကိုလူသားတိခံယူခဲ့ပြီဖြစ်ပါတယ်။ယေရှုခရစ်တော်ကလူသားတိခံယူပြီးသူဟာလောကမှာနှစ်ပေါင်း 30 ကျော်အသက်ရှင်ပြီးသူဟာအချိန်ဆတဲ့အခါမှာအပြစ်မရှိပေမဲ့လည်းသူဟာလက်ဝါးကားတိုင်းမှာတင်နဲ့ကျွန်ုပ်တင်ရမယ့်ကိုစားတင်နဲ့ကျွန်ုပ်ငရေသွားရမယ့်ကိုစားတင်နဲ့ကျွန်ုပ်ပြုတ်မိမာမိတဲ့ကာယကဝစီကမနောကအပြစ်တွေအတွက်တင်နဲ့ကျွန်ုပ်ရဲ့ဗီဇအပြစ်တွေအားလုံးအတွက်သူဟာလက်ဝါးကတိုင်းမှာသူဟာအသေးခံခဲ့ပြီဖြစ်ပါတယ်ယေရှုခရစ်တော်ဟာသူဟာဖယားဖြစ်သောကြောင့်ဖယားကယ်တင်ရှင်ဖြစ်သောကြောင့်သူဟာတင်ကြိုင်းမှာသူကလမ်းမဆုံးသွားဘူးဖြစ်ပါတယ်သုံးရက်မြောက်သောနေ့မှာသူဟာရှင်ပြန်ထမြောက်ခဲ့တဲ့ဖယားရှင်ဖြစ်တယ်တနင်္ဂနွေနေ့နနေ့စောစောတွင်အမျိုးသမီးများသည်အမွေးနှံသားများကိုဆောင်၍တင်းကျိုင်းတော်သို့တွားကြ၏သူတို့သည်တင်းကျိုင်းကူပွားရှိကြောက်တုံးပွင့်နေသည်ကိုတွေ့ကြရသည်
သူတို့ဝင်သွားတော့ကကိုတော်ဤအလောင်းတော်ကိုမတွေ့ရကြတော့ဘီအသေးကောင်ထားရတင်းကြိုက်မှာအသက်ရှင်တော်သူကိုမရှာကြနဲ့သူဟာထမြောက်ပြီလူသားတရားလုံးအတွက်ကားတိုင်းမှာအသေးခံပြီး၃ရက်နေတွင်တည်ခြင်းမှအရှင်ပြန်လိမ့်မည်ဟုသောဂါလိလဲပြည်နယ်ရှိစဉ်ယေရှုပြောသောစကားကိုတည်ရကြပါတည်ခြင်းမှန်ကိုလည်းအောင်မြင်ခဲ့တဲ့ဘုရားရှင်ဖြစ်ပါလေဒါကြောင့်မိတ်ဆွေဒီနေ့ဘာသာတရားကတရားကအရန်ကောင်းပါလေတရားကဗတ်မလိုက်ဘူးဖြစ်ပါလေဘာသာတရားတွေကသက်စာရှိတယ်တင်ကောင်းရင်ကောင်းရရောက်တယ်တင်မကောင်းဆိုမကောင်းရရောက်တယ်ဘာသာတရားဟာဗတ်မလိုက်ဘူးဘာသာတရားကသက်စာရှိတယ်ဒါပေမဲ့ဘာသာတရားမှာမေတ္တာမရှိဘူးဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေဒီနေ့ယေရှုခရစ်တော်ဟာသူ့ကိုယ်သူပြောပါတယ်ငါဟာချစ်ခြင်းမေတ္တာရှင်ဖြစ်တယ်ဝန်လေးတော့သူအားလုံးငါထံသို့လာတော့ငါချမ်းသာပေးမယ်လို့ပြောတဲ့ဖခင်ရှင်ဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့လောကမှာဒီနေ့ကျွန်တော်အသက်ရှင်တဲ့ခါမှာကျွန်တော်ရွေးချယ်ရမှာဖြစ်ပါတယ်တေမတိမီဆိုဒီနေ့ကျွန်တော်တို့အချိန်နှောင်းသွားမှာဖြစ်ပါတယ်ဒါကြောင့်တင့်တွက်တင်းကောင်းဟာယေရှုခရစ်တော်ဟာတင့်အတွက်လက်ဝါးကားတိုင်းမှာအသေးခံပြီးအသွေးသွင်းပြီး၃ရက်မြောက်တော့နေ့မှာရှင်ပြန်၆မြောက်ခဲ့တဲ့အရာကိုတင့်နှုတ်ကနေဝန်ခံပြီးတင့်နှလုံးသားတွေကနေယုံကြည်လက်ခံယုံနေပြင်တင်ဟာနောင်တမွန်မှာတင်ဟာငရေကိုသွားဆရာမလို့ပဲနဲ့တင်နဲ့ကျွန်ုပ်ဟာကောင်းကင်နိုင်ငံကိုကောင်းအရာကိုဒီနေ့ကျွန်တော်တို့ရောက်ပြီဖြစ်ပါလေ။ဒါကြောင့်မိတ်ဆွေခရစ်စမတ်ဟာတင်နဲ့ကျွန်ုပ်အတွက်ဝမ်းမြောက်ဖွယ်ရာတည်ငောင်းဖြစ်ပါလေ။ဒါကြောင့်မိတ်ဆွေယေရှုခရစ်တော်ဟာအသက်ရှင်တဲ့ဘုရားရှင်ဖြစ်ပါလေ။ခေါ်ရင်ထူးတဲ့ဘုရားရှင်ဖြစ်တယ်။ယေရှုခရစ်တော်ဟာအသက်ရှင်တဲ့ဘုရားရှင်ဖြစ်ပါလေ။မိတ်ဆွေခေါ်ရင်လည်းထူးမဲ့ဘုရားရှင်ဖြစ်ပါလေ။အားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ။